င်္ဂလာပါ။အာမင်္ဂလာပါ။မင်္ဂလာပါဗျာမင်္ဂလာပါမင်္ဂလာရှိတော်မနေ့ကလေးမှာမင်္ဂလာရှိတဲ့အကြောင်းအရာကြီးပြောရင်းနဲ့မင်္ဂလာရှိတဲ့အစားအသောက်တွေကိုအားပြည့်စုံရာပူဇော်လို့ကျွန်တော်ကြော်ပေးအောင်နော်ကိုကိုရဲ့တဲ့ငပြတ်၆ကြော်လေးစားခြင်းနဲ့ဆိုလို့မပားမြင်အောင်မပြား6ကြော်လေးစားခြင်းနဲ့ဆိုမပြား6ကလေးကြော်ပြမိနော်ကဲခဏလေးပါချစ်ပေါလေးနဲ့တူလေတဲ့နာမည်ခေါ်ပြီးပါတဲ့မောင်ဟန်လားဟုတ်လားမောင်လှလား HL လေးပါဟမ်မောင်K HD ဝင်ဒီ OK HD ဝင်ဒီမောင်သေးဟိုင်းပါတဲ့ကဲဟောပါအဲအာမင်းစေရငပြတ်6ကြော်လေးစားခြင်းလဲဆိုလို့ကျွန်တော်ကကြော်ပြရမယ်အာမင်းစေမှာစီထက်ပြီစီမရှိဘူးဟောကဲမင်းလိုက်တွေ့မိဆိုငါနောက်ကနေပြည့်ပြည့်စုံစုံလုပ်ပြရငါများဟွာကြော်မယ်ဆိုလဲဆိုစီအောင်မရှိကဲစတော့ဒီပဲဆုံးပြီစစ်စင်လေးမင်္ဂလာပါကိုတဲ့ဟုတ်ကဲ့ပါမင်္ဂလာပါဒီပဲအဲ့ဒါဆိုရင်ဒီပဲဆုံးပြီစစ်စင်လေးပါရှင်ဆုံးစီလေးတွေကတော့ 18,500 ပါဒီတစ်ခေါက်ဟာဆိုရင်ဈေးတက်ပါပါเนาะကဲကျော်ပြီအင်္ဂါလေးနင်းဘုဘဆောက်ပြီပါကျွန်တော်အာပြည့်ဆိုင်ရာစနေမုံလေးပြီးပါ16,000ပါဘယ်လိုလဲမောင်မင်းအသားရေလောက်အောင်ချစ်တာတဲ့စင်ကြီးစေးပြီးတို့ဒီမဲ့လေးလေးစီရဘလောက်တရမာဘောဟဲ့ကျော်လို့ရတယ်ဒီပေါ့တော့ပြီးတော့ပြီးတော့တော့ဟဲ့အားရစေရဲ့လာရိုက်တယ်နော်စနေလေးရပြီဟဲ့အားရစေရဲ့စနေလေးနဲ့ချက်ကြောစနေမို့တော့ဘယ်လိုပါလဲအဲ့မဲ့ထည့်လိုက်လို့မွေးတာပေါ့။ဘာငပြားချောက်ကလေးတွေကလည်းလက်လက်ဆက်ဆက်ဆောင်းရင်းရာသီဥတုနဲ့လိုက်ဖက်တဲ့ငပြားချောက်နော်။ဟာဟိုကတော့လေးဟိုဟာလည်းမချောင်းလေးမှလုပ်တဲ့ချောက်မဟုတ်ဘူးနော်။ပုံပေါ်မှာတန်ရှင်းအကုန်လုံးရေးတတ်တယ်တန်ပြီးတော့မှလုံးဝဖိုက်ထဲကချီးတွေခေါင်းတွေအကုန်လုံးပြတ်ပြီးတော့မှတန်ချောက်ပါ။ဒီလိုရာသီဥတုမှလာဒီလိုရာသီဥတုဆောင်းရင်းလေးမှငပြားချောက်ကြော်လေးနဲ့ကောင်းကြီးမောင်းလေးနဲ့ဆိုတာဟာလေစီစီတွေကိုဘယ်မှာကြည့်ရလဲရှင်လေဟဲ့တိမှုတော်မကြီးကဲထည့်ပြီနော်ဒီစီရလာဒါပြီးလေစီရန်ကဲနော်ဒီနေ့ဒီမှာကဲအာဒါကြောင့်ရှေ့ရီဘူးဒါနေပြီးတာပါဒီမှာကိုပြီးတာပြန်အောင်ဆုံးဟုတ်လားဝေပါကဲမိမစားခြင်းလဲဆိုတော့နော်အာပြည့်စင်ရကောင်းတာနေတဲ့ငပြတ်ကြောက်ကြော်လေးစားခြင်းလဲဆိုရင်ကျွန်တော်ကကြော်ပေးရတာဗျာ။ဘာဖြစ်ဖြစ်မိမကိုအလိုလိုက်ရတယ်။မိမရှိကိုသွားမကြိုးတဲ့။မိမကိုမခံကြအောင်မပြောရဘူးတဲ့။စိတ်ဆိုးအောင်မလုပ်ရဘူးတဲ့။ဒါရမလား။ရတယ်။ရတယ်။တူးပါမနော်။တူးရှင်ကိုကကနမီးရများလာတာဟုတ်။မိမရှော့လိုက်ပြီ။ကဲ။မင်္ဂလာပါ 1/3k မင်္ဂလာပါရှင်ဒီရာသီဥတုဆောင်းနေတယ်ချက်ပြီပေါ့ဦးနေမျိုးလေအာဆွာပြီအာပြည့်စိန်ပြီနေမျိုးစိန်လဲပဲဒီလိုအောင်ဆွာပါပြီဟောမကောကဲမပြာကလေးလက်ပြီနော်ကြက်အောင်တော့ကြော်ပြီနော်ဟောကြက်တယ်လေဒီမှာကြည့်လို့မရလဲ
ยาวุ้ยสิน้องพี่ยาวุ้ยสิยาวุ้ยสิก็อันนี้เดนี่ไปดีอ่ะยาวุ้ยสิเปรียบบาร์เลยยืดที่มาเร็วต้องไล่เด็กเบียช็อปกบีต้องไล่เด็กเบียช็อปเนาะเบียช็อปจอบูบูลีนะดิเบียช็อปก็อาทูดีดันช็อปก็ปุ่มมันช็อปว่าเลยปุ่มมันช้างนี่จะช็อปเนี่ยมันดูบาบูอาเบียสิ่งอันตรวจดีดันลูกบีทาร์เลยเบียช็อปว่าอันนี้ให้เล่นมาเปล่าเนาะดินี่ดีแต่กงด้านไหนเนี่ยเช่นจะเซลเอาไว้ป่ะตะทุกตะตองเนี่ยมา 2,000 บาทอัตตันจอกลงว่าอัตตันจอกซ่าไล่ตาเนี่ยขนาดนี้จ่อพี่ซ่าไล่ตาเนี่ยยัวโหทูว่ามั้ยဒီมาลงว่าอัตตันจอกเนาะဒီมาลงว่าอัตตันจอกยีตันเนี่ยเปลี่ยนပြီးတော့โหโหนี่ฝีบอมาลั้นเนี่ย6 6สู่ช้องจอกสู่รู้สิงกว่าช้องเนี่ยยีเนี่ยหนาวเลยไอ้ยีเนี่ยลั้นไอ้ยีเนี่ยฝีบอมาเนี่ยตะคายเล่หลบพี่ลั้นเนี่ยช้องหมดวูดาก็ไอ้หว่าลิก้มหมดวูเปลี่ยนอยู่ลาပြီးတော့มาไซคิงนี่สบ้าไซคิงนี่เออเลกั่วดิเดะมาหล้านเนอตั่นจอกบ่าเนาะลงว่าอตั่นจอกก็กอกยูขันပြီးတော့หล้านเนอตั่นจอก20ซาตะทุ๊กกู1000ตะมา2000 20ซาตะทุ๊กกูอกอยีเน้นๆน้อๆหมดอูอายยาเลยเมี้ยง่าอ๋องะเบี้ยจอกซ้าจินเนจ่อค้านပြီးတော့เมี้ยซี้ย่องน่ะครับหอบล่ะอ๋อซี้ย่องเนาะเนาะเอ้ยก้องจอกโคตรน่ะอีกันทีไหนล่ะกะบาจอกเลยงะเบี้ยจอกงะเบี้ยจอกอสูจอกล่ะบาจอกโยยั่วနေเดะจอกอสูเดะลงว่าไม่ซี้หรอเชยเว้ยเนาะดีรู้ยาดีรู้เนี่ยนะซ้อมล้วยกาละมางะเปียจอกจอลีเนี่ยทะเมปูลีโหสีลีสั่นซาลีพิ้วทะเมสีซานลีเนี่ยฉีกได้ยายเนาะอ่าอันนี้เป้ไปชูเนี่ยอืมซ้าลงว่ามางานอ่อพ่อจอกก็ยังจุเนี่ยซ้าลงไม่ก่อนอดอเว้ยถ้ามีเป็ดดอกอืมอ้าวมวยดาวเว้ยชมองหิชมองหิเล่นน่ะเสียเว้ยมาชมองหิอ่ะแหละไม่อสินนี่ฉะทาไปอืมสลีดิเอ๊ะมาเปียจอกก็เนเน่ไปย่ามาเนาะย้ายไม่เอาพี่เตชาลิปะไปมั้ยตะทุบลงมาจิมาเด้แหละซีบีโอตั้วชิมาหิชิมามามีนี่นะสปีกเกอร์ตะมี้วาเลยโฟนนัมเบอร์ကလေးเนี่ยสายเลยสายเลยลิ้นชาพี่ไปลาพี่ตะทุ๊กก็1,000เนาะ20ซาตะทุ๊กก็1,000อเปีย6เนาะทะเมปูปูลีเนี่ยเอาพี่สีลีซ้ําคู่ไลค์ปันลิ้นชาเลยเนาะทะเมปูลีโอสีลีซ้ําพี่แล้วซ้าลีผิวพี่แล้วงะเปีย6จ่อลีเนี่ยซ้าด่าหมองมะแน่มะแน่ฮล่ะเบรคแบ็คโกกองนี้มองลีเนี่ยงะเปีย6จ่อลีเนี่ยซ้วยฮะเชยเว้ยเชยเว้ยเชยเว้ยอ่ะลีแบ็คกูเชยเนาะตะคาเลยมันๆซ้ําเลยโอเวอร์ไทยโอเวอร์ไทยโอเวอร์ไทยมาๆก็เลยเอาอย่างโอเคเบ้ๆๆเมย์มาตัวงาเปียช่องจ่อพี่สรแล้วตัวอ่ะทําไมซ้ําแล้วซ้วยတော့มั้ย1 by 6กี่มิงลาบอกูอีกูไหนจ่อล่ะล่ะแต่ถ้าอย่างเปล่าล่ะบาเป็ดๆเมย์มาอ๋อเมย์มาซ้าขึ้นเลยสรกูอ่ะลุบไปอ่ะมากูคุณน่ะเปล่าเมย์มาอ๋อคันญาณอ๋อเปล่าไม่คันญาณอ๋อไม่เปล่าเนี่ยใส่ซู้อ๋อไม่ลุบเนี่ยตะทุบกูบลาบลาอย่าเลยสรเฉิงจ่ไปมั้ยเนาะอายย่าเลยย่าไปมั้ยมากระดาหูมาโอเคดีมากดีเว้ยเมงลาวาฮะบียาลีเนี่ยซวยไล่เนาะแชร์เว้ยเด้กูซู้อ่ะกูแชร์แชร์บ่บียาแท้ยีลีเนี่ยบียาม้วนท้ายยีลีเนี่ยซูกูก้าวอายไม่อยากเนาะเฉิง30กูเนี่ยเปียวเนาะอายไม่อยากเฉิง30รอบไปย่ามั้ยเนาะกูอ่ะหว่าเลยกูมาซะพี่แล้วซ้ําตัดพี่แล้วลุกไคหน้าล่ะมึงเนาะด่าตีตั่นจม้าด้วยปกติ6ทีเนี่ยไม่หอบเว้ยเนี่ยตีตั่นลุกไปบาสู้พี่แล้วไคหน้าล่ะบ่เนาะลุกไปเนี่ยหลูเนี่ยแหละสายอ่ะปูเลรุ่ยอ่ะอม่าดิจี้ดอดิลงไปอ่ะอะเจ้ามึงมาดิอะกูเวรุ่ยยาบีล่ะยาบียาบีสายมาสิสายเนี่ยๆตั้วไล่จอเสียอ่ะ20ล้านโซอเมีย20ล้านโซอเมียอีอ่ะเนาะเนเน่ไปยามั้ยเนาะจนหมาร้าลงเมียดิเนเน่ไปเมียวงาจะได้20ล้าน20ล้านงา35อม่ากูเวรุ่ยยาบีลูกไซโอตัวတော့ยาပြီဒါအိစားဖို့ခြံသားလေးဟာတို့ပြီနော်ยาပြီ20သား20သားအများကြီးရတယ်အများကြီးရတယ်ပြီးရင်ပြပြီးမယ်20သားဒီမှာဒါ20သားเนาะ
20 ดาว 20,000 20,000 อ๋อเหมียวอยู่เหรอดิมาสะลงอีอี้เนาะสะลงเต้ๆเลยหมดอ๋อ20ดาบาจีสะลงอีจีตะนาขาวแท้จีเลยสะลงอีอี้เว้ยอม่าเนี่ยกูเว้ยลงอย่าบีกูเว้ยลงอย่าบีใส่มากูเอามาพุ่งน่ะมาไปเท่าไหร่เนาะเป็นเท่าพี่แล้วไอ้มางะปี้งะปลาเยจันเนี่ยใส่มาชื่อเนี่ยเงียวดิหมดอูมิวๆอกုံลงยอพี่เว้ยลงอย่าบาได้ชิเนาะ 那谁拉我娘一下了？那老王一旦叫就远的了，搞么办？那要弄起来了，就是他妈阿哇，阿妈，我那买的冰糖茶呢？阿刘，啥来？嗯，他来不？好了，嗯，哟，我等下再叫你啊。娘一个，阿妈，他没这么一，他没年纪，哪有等下谁都不要的娘呢？娘里也不要没，毛毛的问个嘛都。 มีอะไรนั่นไอ้จะลงไปจะมีใช่ไหมน่าเสียดายเอาเต้าหน้าถังละเต้าหน้ามันน่าถังมีอะไรไม่เอาเนาะมาลีมาเก้าอยู่เก้าอยู่นั่นนั่นน้องหมูอารมณ์ไม่มีเงาละวะอ่ามาลีมาเก้าอยู่เก้าอยู่นั่นนั่นน้องหมูอารมณ์ไม่มีเงาละวะอ่ามาลีมาเก้าอยู่เก้าอยู่นั่นนั่นน้องหมูอารมณ์ไม่มีเงาละวะอ่ามาลีมาเก้าอยู่เก้าอยู่นั่นนั่นน้องหมูอารมณ์ไม่มีเงาละวะอ่ามาลีมาเก้าอยู่เก้าอยู่นั่นนั่นน้องหมูอารมณ์ไม่มีเงาละวะอ่ามาลี
是吧？40 45 嘛，得讲，对不对？得讲掉了。ลูกน่ะกูပြောသလိုเบียร์လေးနဲ့ပဲပြပြထိုင်းရင်လေးနဲ့ပဲပြပြတီးလိုက်ရတော့ထားခြင်းနဲ့တဲ့မမစားမယ်မမစားမယ်ဟုတ်ပါပြီအရန်ဒီလေးလည်းတုတ်ထားတယ်ဟုတ်ပြီခင်ရတော့မာကကရက်ကိုငယုတ်ကြီးနဲ့ကြော်တယ်ပြီးအောင်ကကရက်ငပီကကကရက်ငပီကောင်ငယုတ်ကြီးနဲ့ကြော်တယ်ဒီမှာချင်းဟင်းချင်းမောင်ဟင်းချင်းမောင်ဟင်းဒီမှာငပြတ်6เนาะပြီးရင်ဒီမှာအာဒီမှာမယန်းလေးတော့ရာသီစာလေးတွေပေါ့ဘေးမယန်းတော့ပါမယ်စားပါမင်းစားပါငါမစားသေးဘူးစားပါကွေပါเนาะဩမစားပြလိုက်ပါညာရေငါမင်းခမင်းစားပြသဘောကြလေဟာဒီမြိုက်ဒီကြကိုမှငါစားရင်မင်းငါစားရင်အားရပါစားကြပါစီပေါ့ဒါမယန်းလေးတော့ဆိုလို့ရှိရင်လက်ချက်တော့အဖြူနီလေးကိုစီမွေးတတ်ထားတယ်เนาะဂေါ်ဘီလေးပပလေးလီးပြီးတော့စားရည်လေးနာနာလေးစိန်ထားရတယ်เนาะဒီလိုဆိုလို့ရှိရင်
เมียนี่เลยปะปาลีเนาะมาซ้อมจ้าวตะเลแท้อธิกก็တော့เป้หมုတ်บ่กูบกันผิวบกันยาผิวเลยติเฉลาะเตเลเมียนนี่ตกเลแท้อ๋อเมียนนี่ตกแท้บ่บกันยาผิวเตเลติเฉลาะเนาะกะอกงลงแท้ดาวิดาซะรอเหนื่อยไล่บ่มันนี่ก็แอ่เตยเนี่ยเมียนนี่ตกบกันมายัดอยู่ละญูละเตยอยู่ซ่าว่ะอุ้ยเนี่ยเหมี่ยวหนอมซ่าเลยอ่ะมันนี่อ่ะซ่าก้าวลง เชื่อว่าหนูจะเจ้าคุยนะพี่อ่ะเอ็งจะอยู่ท่าเราเน่ไหวหรอเนี่ยส่วนใหญ่จะมีรู้ยังเกือบจะทำอะไรดีดูสิอาส่งเนี่ยมาดูสิอาส่งหนูจะเจ้ากันเลยหมายเนี่ยอาเดี๋ยวสิเนี่ยงบีงบยาเองเยอะที่หมดมีโอเล่มาอยู่รู้ยาบาลเลยใช่เนาะสีนุ่งเลี้ยรอที่ช่วยเราอาลงมาจะเราเนี่ยตีท่าพี่ท่าบ้านเนาะ มันตีได้ดูเลยสิเลยสูรุษีเลยสิบีมาดูหมูเอากลับมาเส้นจามาเอากลับพ้นนำมาเป็นเท่าท้าบ่าเลยเนาะไม่รู้ยาบ่าเลยเนี่ยนี่เลยมั้งเนาะเนี่ยสิลีเนี่ยเนี่ยเอาไหมพ้นเลี้ยงชาจริงหรือเปล่าซาจะบ่าวหรือพ้นเลี้ยงซาจะบ่าวยาบียาบีเก๋ซาบีจาบีละยังงั้นตะเล้าเนี่ย เงาตะเล้าเนี่ยจะตายอย่างเราไม่ได้อย่างว่าเอเดียเราเนี่ยอายุเราขนาดสุดหินเจียมบ่เนาะกูว่าเราหินติดกันเราเงาเช่าเขาเย่เขาบอกเงาเช่าเจียวเย่ไม่ยันที่เต่าเย่ชะมังหินเลยแต่ชะมังหินเนี่ยไม่ยันที่เต่าก็เราไม่ไล่กูบ่เนาะแต่แบบจริงเนี่ยเจ้ไม่ตัวเราเองมาสี่ล้านเนี่ยเล่าไล่เด้เนาะชะมังว่าเลยหินหมูหินจูเลยแบบเช่นอะไรชะมังหินจูเลยชะมังหินจูเลยเนี่ยงบีกางจูเนี่ย เช่าโจลีเนี่ยสิว่าเช่ไม่ได้บ่ซาจะบ่าวจะรอพี่ตัวบีจะรอก้อนเนาะเช่าจะรอก้อนเนาะนี่ซาจินุมาโจบีได้เนาะอืมเชื่ออาบัวอาบัวจะรอก้อนเนาะย้อนเลยสูงเลยเนาะ ใช่ไหมพงษ์นั่นแบบเลี้ยงพี่อะไรบ้างล่ะถามมาคุณเลี้ยงลูกไอ้พงษ์นั่นแบบก็จะมีสักคนช่วยยายพี่เราก็มาเลี้ยงพี่ไปเลยบ้างลูเลี้ยงเนี่ยโดนมาตัวลูกอ่ะพงษ์นั่นแบบมันชอบไปบ้างเลยเนาะมันก็ดูกระดูกเนี่ยมันสัญญาเราตัวนี้ยายมันสัญญาเราตัวแต่มันเหมือนพงษ์เลี้ยงสักแหละปีนี้ลักษณะเนี่ยตะขาเนี่ยอาเบี้ยสิงก็ปีนี้งั้นยายเองเยอะที่มั่วมีมั่วเนาะแป้งยาวซะอาเบี้ยสิงมาชีเลยทุกคนเลยตะขาเลยเว้ยแต่ลีก
阿公在家录音在录音，阿公在家我们来录。在不里那边哪里买？不要了。在不？我这边有哩呢。你看嘛。啥吧？妈妈一搞么业绩的，妈妈一忘啥，阿西养啥？那妈妈一阿西不业绩？嗯。忘了忘了，老古人讲了。咱是有路哪儿？今天我下午有没有去？有嘞。有没有啊？有。我身上不多啊，今天。你身上不多啊，身上不要啊。我嘞，俺这有零差不？你等了几把，路差不要麻烦吧？俺你再接路呢？嗯。这多高啊？过年忙里面都多来嘛呢？这多高啊？妈嫁给谁了？老婆哪包来哟？贵呢？老婆没夸是要？哎，我别叫我没老家人陪你啊夸嘞。老婆没夸是要？老婆没看是要？那谁打算要讲这些东西？你怎办嘞？没事，你妈顾他吧就行了。好，结束吧，去买鱼。那么等他找完了喏，完了，今天在老外办了，是说来录年没有喏，因从屋里录的也没喏，去买肉。不要留个家吧，没弄。今年是没弄啥了，没有。啥啥来着？没啥钱要的。
ကူမင်းမျိုးအရန်ကျော်ရဲတဲ့မျက်လုံးကောင်းလေးတဲ့ဒီလိုလေးနဲ့လိုက်တယ်ဟမ်ဟုတ်တယ်哦原来看上你有关了啊原来看上你有关了老板看到原来看上你买的就是在看哪里呗那明天老九来讲的是另一家的呀过鸡也不过鸡啊别的是吧来呀这么高这么高你妈里边有的好不好ဦးမေစကားကြီးရိုက်တာနားလိုက်လာမနာပါဘူးခင်ဗျာကျွန်တော်ရိုက်နေပါလေလို့ဇလန်းလွဲလေးရောရိုက်နေတာဟာမြန်ဒီတုံးနဲ့6ကြော်နဲ့ဟာလားဘွာအမှတ်ပါဘယ်လောက်ပေါင်းနဲ့အင်းလည်းတော့ငါကြွေးလိုက်တက်စာလေးကြည့်ပါစီမပို့ထားပါလေမမရေတဲ့ကျေးဇူးတင်ပါတယ်ရှင်အာตุ๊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 ลาบิตุ๊ตุ๊เยเยเด้มาตุ๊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 เยไอ้มาทะมิ้นลาซาลูกตุ๊ตุ๊ตะแยลาซาอยู่เลยไอ้มาตุ๊ตุ๊เยไอ้มาทะมิ้นลาซาแลตะแยโอยอมอ่ะเยเยอ่ะยกนี้หมกโตวาโปไล่ดอยังใจ๋เลยซุโลเจซุติมาเลยตุ๊เยอะเบเซยทุบกုံโตยังใจ๋เลยซุโลเจซุติมาเลยရှင်ตุ๊ตุ๊เยตุ๊ตุ๊ပြောไล่ทะมิ้นลาซาแม่นี่พ้องเสร็จไล่ลูกတော့ကတော့တန်းတယ်ဘုန်းကြီးကဖျက်ကြတယ်။ဘာကြီး။ဟာရပါပြီ။အကုန်မြင်နေရတာ။ဟိုမှာကြည့်တယ်အောင်။ဟာဒီမှာလေးအပြည့်တုံပဲဒီမှာ။ဝမ်းပန်းစကီမင်္ဂလာပါလို့နှုတ်ဆက်။ဝမ်းပန်းစကီမင်္ဂလာပါ။ခိုင်းရနေကြည့်နေပါလေ။အားပေးနေပါလေ။ယေရှုတမန်ရှင်။ခါကားလေးနဲ့လှနေတာတဲ့။စားခြင်းတရားတဲ့။ဦးမင်းမျိုးကားတွေရမ်းကြိုက်တယ်တဲ့။ဟုတ်ကဲ့ပါ။ကျမအရန်ချစ်တယ်နော်တဲ့။ချစ်တယ်အားပွား။အမြဲချစ်ဖို့ကောင်းတယ်။ကိုချစ်သူတွေအငြင်းချစ်တယ်နော်ကိုချစ်သူတွေကိုအငြင်းချစ်တယ်ဒီရက်ထဲမှာ viewer တွေကြဦးမင်းချက်ကကားကြည့်နေပါတယ်တဲ့ light line တွေကရမ်းကြတဲ့ခါကြလေ light လည်းမလွင့်ညင်စိတ်ညစ်တယ်ရင်ထဲကြွေတဲ့ကြက် line တွေကမကောင်းတော့လေတို့အယောင်းဝယ်တယ်နည်းနည်းဟိုသူများပစ္စည်းတွေသွားပြီး light လွင့်လို့ဆိုရင်လည်း line မကောင်းတဲ့ခါကြတော့လေအားနာတယ်လေအားကြောင့်မလို့ဒီရက်ထဲလည်းအပြင် light ကလေးတွေလည်းတနာမလွင့်ပြဘူးပေါ့နော်နားထားတယ်မိုင်းကြီးဘက်ကြီးသွားလာပြီတဲ့ဆောက်ထားတယ်ညို့လားဒီနွေးလေးနဲ့သာသာမလေးပူရငါမနေ့ကငါတလောက်နဲ့မနေ့ကငါတလောက်ငါကောင်းတာအရန်ကောင်းညံကောင်းကောင်းလားဟောညင်နေစားကောင်းနေတော့လည်းငြိမ်ကြီးလို့ကမရဘူးပြောနေရကောင်းတယ်ကောင်းတယ်ဆိုတာချိုးလာစားကျင်လိုက်တာတဲ့မစံစံကြီးရအပြင်းစင်ကိုတုတ်ကုန်အပြင်းစင်ရဲ့ ready made တုတ်ကုန်
对吧？那还阿比多吧？牛鸡什么？牛鸡节目？牛鸡快节目？是，阿别先，你别送礼试试，喏。比如先，我比爷就玩那游戏嘞，我说我比爷游戏嘞，就比到过头，我说俺我比爷就玩就比到头困难头。俺家爷啊，不得就不超头，那毕竟都没打，你比较轻。零下十几度，就落雨落下来，就比到牙了。咱养啥子的？养乌龟的，对乌龟的吃。买了我这种叫我，不买这。不买这。干盐汤。两个人家嘛，人家都，啥意思啊？你爱了？买的快。不在乎。过来验来。你老听见，我听见，完全。刚才讲没错吧？我跟你讲，我明白了，我明白了。啦啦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 。TV 妈的，咕噜咕噜，我妈的家，我别叫，我别叫的。棉麻呀么呢？棉麻呀么呢？还不要？还有没有家里让我炒里的，家里哈里的，水的啦？我不是叫六八六幺的，那哪里做路线来？路线不里多，就给做啥一样搞呢？哎，就是今天炒的时候就是，但那我比用心啊，来过呢嘛，来呢。一样叫多少遍？啊，啊，对吧？嗯，多叫人来哩，命令哩嘛，啊，一样叫多少？压的。啊，多啊。嗯，多少？打五命令哩。嗯。没的，这表也看到你光不表了。表来也来不了没了。嗯。红奖。没表。是呀，他当困难上面挨啥子？都没干呢，挨没干不没事的。嗯，那你们老大。咋不讲明个了吧？这明啥呢？就弄二八啥了，写的。那别叫个白地来的，那谁打我？打倒呢？那套啥子拿的？明个了吧？弄的明个了吧？别，我帮你提个明个了吧？不中叫个幺米幺的乌拉尼玛里的。我说你要干嘛呀？你屋嘞，要你干嘛路嘞？今天的呀，刚买包买的，好的。明天嘞，还得买贵呀，买贵呀，还得的拉多少？我这老包呢，那不要为嘛接吃的？那么那哪里家的？新疆的不？啥的？对，啥的？好啦，我现在我现在我比较久了，大吃嘿。妈，大姨这是龙龙嘛？这当那套，哎，那谁的？哎，这是龙龙嘛？这当那套，啊，刚这呀都是老板，啊，把我们那呀都是老板的。哎，我那妈不要了，没买几个呀？刚这呀的钱里，啊，刚多了些的。刚那呀都是老板的，刚人那呀都是老板的，我那妈不要了，这呀都是是吧？刚人那呀都是老板的，以前刚以前干。
ကကြည်ဘူးယူပေးတာပါစားရတယ်ဒါပါမင်းရမယ်စကားပြောငါမငါစားမှာသမင်းစားကြပါတော့ဘူးဦးမင်းထက်ဟုတ်ကဲ့ပါအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအခုကျွန်တော်တို့ရေသေးအိုင်နဲ့ရေသေးအိုင်စကားမှာလဲဥဇော်နေရာနေပြောပါဝင်ထားပါတယ်ရင်းနဲ့ကြွေတဲ့ကြယ်မှာညီလေးဦးမင်းထက်နေရာမှာကျွန်တော်တရုပ်ဆောင်ထားပါတယ်ခင်ဗျာအောင်ရဲလင်းရဲ့အဖေနေရာမှာတကယ်ကြီးတဲ့မင်းကအခုချိန်ချင်းလူပြိုနေတုံးမဲ့တော့တဲ့ဘာလို့လဲမသိဘူးမင်္ဂလာပါမင်းသားကြီးတဲ့မင်္ဂလာပါဗျာကျွဲတဲ့အခုရေသေးအံလည်းတော်လေးကောင်းတယ်ရေသေးအံကတော်တော်လေးကောင်းတယ်တော်တော်လေးဟုတ်တယ်ရေသေးအံမင်းမကြော်ရတာကြာတာဒီအများလေးနှိပ်လိုက်ရင်ပြီးတယ်ဟာ။ဒီမှာလုံးဝရမဟုတ်ဘူးလေ။ဘုံမြမဆုံနေလို့ဒါအစ်ပြန်ထုတ်ပေးတာ။ဒါအစ်တို့ကလား။ဟုတ်တယ်။အစ်ကလည်းနေလို့။မိုးကောင်းကကြည့်သေးသေးယူနေတယ်လေ။စားလို့မိန်နေနော်တဲ့။ကလေးပေါ့ညမလည်းတနာအကိုနဲ့လိုက်တယ်ကြိုက်တယ်လိုက်တယ်ဆိုလို့ရှိရင်အားနှစ်လက်သုံးလက်ပုံစံတူဝယ်ထားလိုက်တာဒါဟောင်းသွားပြီရဲ့ဦးမြောင်ကအစ်စ်ထုတ်လာပြေးပါဦးနဲ့လာစားပါဗျဟောင်းရပါစေလေလေလေဟောက်ချာမင်းစားမလို့လားစားကြလိုက်ကမင်းတို့လေအော်ဒုံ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 ဦးမြောင်စားပြကဒုံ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 ဘာမျောပေးပါလေမှာလေကိုနေမြောင်ငယ်ရအားပေးတာဒီပါရဲအမောကอืมရေတူပါဗျအကူလာညီလေးလာမြို့ကိုနာမူတဲ့ဘာမှခုတ်ပြီမင်္ဂလာပါမပြတ်ချောင်းနော်ပါတယ်ချက်မာလိုက်အောင်လေကောင်းတယ်ဆိုอืมမင်းကြီးမလာမှုလေဟုတ်လားဘာလို့မင်းယူရတာမင်းမပြတ်အလောက်လေးပဲလုပ်ကြတာอ๋ออะไรเอาใจมาเอาลงมาอ๋ออะไรเอาเมียย้อมซะดิอ๋อไม่ซื้อหรอกก้องดิอ๋อเมียอะไรก้องๆซะดิดิมิงลาวาป่ะเดตุๆซ้ามั้ยเดตุๆซ้าหอดเดเปียวเราใบไม่ซ่าดีจ้ะลาบิลาบิโอ้มีน้ําดิลาบิเสียใส่เนี่ยฮัลโหลโอเคอะไรวะปูเลโอแล่มาไปจ้ะကဲကောင်းပြီတဲ့ပြောပါလေအေးလေရတဲ့အခါအလုပ်ပြီးထားလို့အဲ့လိုမျိုးတက်ကဲကုံသွားပြီတဲ့ကဲပြားချောက်ကဲနော်မကောက်နဲ့မကောက်နဲ့မသေးတာဘူးအော်ဒါကောက်လို့မရဘူးဟိုလေကောက်ထားလိုက်လေဟိုမှာလက်မှာလိုက်ပေါ့အော်ဒါကောက်လို့မရဘူးမရဘူးလားအေးကဲကုံသွားပါပြီတဲ့ငါပြားချောက်ကုံသွားပါပြီတဲ့ဗျာကျွန်တော်ပြောတယ်ခဏလေးကုံပါလို့ပြောတယ်ခဏလေးဟာမှားတဲ့ဟာလေးရှိရတယ်မင်းအိမ်မှာစားဖို့ဟုတ်ကဲစားဖို့ဟာပါရောင်းလိုက်တော့ကောင်းလေအိမ်မှာစားဖို့ကောင်းမှမရဘူးမင်းတို့မပြချောက်ကုံသွားပါပြီတဲ့ဗျာကဲတော့အမျိုးမျိုးနေနေအရက်ကနေဝယ်ယူအားပေးကြတဲ့သူများကိုကျေးဇူးအထူးတင်ရှိပါကြောင်းနော်ကုံသွားပြီတဲ့စိတ်မကောင်းအောင်ပဲကျွန်တော်ပြောတယ်မြန်မြန်လေးမှာကြပါမရတဲ့လူလည်းစိတ်မဆိုးနဲ့နော်နောက်တစ်ခေါက်ကျွန်တော်အချိန်များများမှာပြီးမယ်ဟုတ်လားပြင်သွားလို့မရအောင်နော်ဒါပါလေဆိုအခုလမ်းအခုရတဲ့ဟာပစ္စည်းမျိုးမဟုတ်ဘူး तू อ่ะရှားပါတယ်။နောက်ပြီးကိုဖမ်းကျင်လိုက်လည်းဖမ်းလို့မရဘူးသား။ तू ရာဒီချိန်နဲ့ तू อ่ะနဲ့ तू ဟာလေငားကြတဲ့အချိန်မှ तू ကလုတ်ပေးရတာ။ဒါကျွန်တော်အိမ်စားဖို့ဆိုရောအချိန်30အဲ့လိုလုတ်ပေးဆိုရောအာကုံမကြီးရဲ့ကဲနော်ကုံမကြီးဆိုတော့နောက်တဲ့လူရေ sorry ပါဖယ်ထားရတယ်မနော်နောက်ကြာနောက်လို့မန်ပါလို့ဒီရောင်းတော့ရောင်းမရပုံတော့ကြာလေကုံသွားလို့ဒါပဲမင်္ဂလာပါအရန်ကြိုက်တော့မင်းသားပါတဲ့ဟုတ်ကဲ့ပါကျေးဇူးပါတင်ပါနေပြီတော့တက်ကုန်ပါလိမ့်မယ်တက်ကုန်မျိုးရှိဩော်ဒီမှာတို့သွားတယ်ဟာတချင်းသွားဆိုတဲ့နေရာတန်တာဟုတ်ရဟမ်တန်တာဟုတ်ရဘာဖြစ်အောင်ငါပြချောက်တန်တာဟုတ်တောင်းတောင်းကတန်တယ်အေးလေတန်တန်လေးနဲ့ရောင်းပြီးတော့မြန်မြန်ကုန်သွားတော့ပေါ့
ยังตบจ้าโตไม่น่าบ่าโอเคว่าเจตุติมาเลยเค้าเนี่ยแกตะมีนี่ซ่าจ้ะรอลิแกกูซ่ามาซ่าได้บ่าวแกงะเบี้ยจอกกုံตั้วไปซอเค้าเนี่ยทายอยู่ตะกาเปล่าไล่ดอเนี่ยเอาเหมี่ยวเปียแซนน้องอยู่ดิอเมียอ้าวอะตัวแม่พ้งเล็กๆเฉยมีบ่าล่ะกอกกระเด็นฮะแต่กုံมาพี่เด้เนาะมาสิญ้ามาไล่เด้ลูกเลยไม่ย่าไล่บ่าวูเด้สกายย้ายตาเด้จี้ลูกก๋องเด้โอเคบ่าရှင်เจซุญาจี้ติมาเด้ရှင်ကားကားလေးနဲ့မို့ချစ်ဖို့ကောင်းနေနှစ်ယောက်စလုံးနဲ့အာဘွားအမင်းသားပြပါမင်းသားကြီးရဲ့အမင်းသားဦးရဲ့ညတော့မြင်မွေးနေသွားပြီးတော့ညမိတ်ဆွေတယောက်မွေးနေသွားပြီးတော့ညဟိုမှာစက်တိခွဲတော့မှပြန်ရောက်တော့ခေါနာမှာသိရတာခဏလေးဖြုတ်မနော်ပြောလေနှုတ်ပါရပါတယ်ဖုန်းလေးခဏပြုတ်မယ်နော်ဒါကစာလေးတွေတခြားမြင်ရအောင်မမရကင်ပြီးလေခမရလက်ကြည့်ပဲခမရပါဇက်ကလည်းပါဇက်ပဲလှုပ်ခမရလက်မလှုပ်နဲ့ခမရလည်းမပြောချင်ဘူးဟောင်းရှစ်မိုးပေါ်ရောက်နေလေเจ้าเลยโดลิอ้าอีหน่อยสิเฮ้ยไม่มาเว้ยไม่อ่ะเลยลุกพี่ออกไม่มาไปสิแล้วไม่ได้ตลอดขึ้นนะไม่ได้แลกอยู่แลกอยู่แล้วเดี๋ยวจะไม่มาลุกจ๋าล่ะเนาะก้องจ้ะก้องเย็นนี่ไม่เปล่านะดูหน้าจ๋าเลยฮะအမင်းစားကောင်းတာပြောတာအမင်းစားကောင်းမမှန်စားကောင်းတာဒီမှာမကြွဲသေးလာလာဦးကမင်္ဂလာပါကိုနေမြောင်တနခါလူရချစ်စရာလေးတဲ့ငါထေထေးကြီးကျေစုတင်ပါလေရှင်မကြွဲသေးမကြွဲသေးဘူးမနေ့ကလက်လက်ဆက်ဆက်မစားလိုက်ရဘူးအဲ့ဒီနဲ့စကားပြောပြီးပြီးလဲပြီးရောငါးစာသွားကြွေးကြဖျားသွားခုရမင်းသားပြီးမနာကြည့်ရမဝင်ဝင်ကြွေးရမကြည့်ပါဘူးခမင်းသားမကြောက်ဘူးဒီမှာပေါ့မင်းဘိုင်းမစားသေးဘူးမင်းဘိုင်းမစားသေးဘူးတဲ့ကျွန်တော်ဘိုင်းစာမှာကျွန်တော်ခမင်းကိုအားရပါရစားတတ်တာဘုရားငါပြားကြောက်ဒီနေ့နေ့ဘာကြက်မလဲစဉ်းစားတာစိတ်ညစ်လာရဲ့ငါပြားကြောက်စားပြီးရရင်နွေးလေးတောက်လိုက်တာပိုတော့ပိုက်တင်းသွားပြီသွားသပြည်ကြုံမှာဟိုကကြော်တာအများကြီးဦးနေမျိုးအောင်လဲဇကားဆိုအရန်ကြိုက်တယ်ဟုတ်တယ်ဒီမျက်မှန်ဟိုဟာဖြစ်နေဒီတဲ့မကအောင်မြင်ပါသေးတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်မကြည့်ရောက်ဘူးနေတော့မျက်မှန်ဗျမ်းမလာချတယ်ဘလုံးမှာအစင်းရဟိုဟာရေးကြည့်ဟိုဟို64ခန်းနဲ့တိုက်ထားတယ်မျက်မှန်မှန်ပါအပင်းနေပါလေကိုနေမျိုးအောင်ပဲချစ်လိုက်တာတဲ့ကိုမျိုးနဲ့မမတဲ့ဟုတ်ကဲ့ပါဇင်သူသူကျေးဇူးပါဘွားမလေးမျက်စိကောင်းတယ်နော်မေရွှေအဲ့ဒါလာလုပ်မယ်တဲ့တော့နေကောင်းတာနေသားကြီးဟုတ်ကဲ့ပါခင်ဗျာအော်ပေးတယ်တဲ့နေကောင်းတယ်ခုနကတော့မေကြီးဖုံးဆက်တယ်လူလဲသိဘူးတော်ပြောလားအာမပြောတော့တောင်းမီပဲပြောပြောတော့ပြောမင်းတောင်းတောင်းမီခုနကသူသားသမီးတွေမလာလို့တဲ့ဘာကြီးလုံနေကြလဲတဲ့လာမလဲကြဘူးလားတဲ့ဆိုတော့လိုက်တွေ့နေတယ်အော်အေးအေးတဲ့ချလိုက်တော့ကွာဘာလို့ဒီလဲမအောင်မအားစားနေရတယ်ပလဲမိုးလေးငပြက်ချောက်ကုံသွားပြီငပြက်ချောက်ကျော်ပြီးတော့ကျမဘာဖြစ်တယ်မရလိုက်ဘူးဟုတ်ပါဘူးကျမရဲ့အတူယူဆန်နမူနာတယောက်ပါတဲ့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဤထွေးရမဤထွေးဟုတ်ဆွတ်ဆွတ်ကြီးညလုံးဖြစ်ခဲ့တဲ့မာကြီးကမင်းသားကြီးခါခါအဲ့နဲ့ညလုံးချစ်စရာရေးဟုတ်တယ်ခဏမာကြီးသွေးပြီးလားမိလာပြီယေမိလာပြီယေမနာကြီးရောဝါဖြစ်တယ်မထင်နဲ့အပေါ်ကြီးကရနော်တကယ်တော့အပေါ်ကြီး
မပြဲချောက်လေးမရလိုက်ပြီမယ်မနေ့ကဟင်းနေစားရင်စရာမရဟုတ်တယ်ဘာကိလိုက်လို့ဘာလို့လဲမနေ့ကရှေ့အဲ့တော်ကြီးကလည်းစက်ကြကူစားပါတော့ကိုကြီးအကယ်ဒမီရပါသေးတယ်ဟာမကျွန်တော်ရဲ့ပြိတ္တတွေပေးထားတဲ့အကယ်ဒမီတွေကအိမ်မှာထားကြတာမရှိတော့ဒါမယန်းသီးမယန်းသီးတုတ်ကလေးပေါ့နော်ပေါ်ဦးပေါ့ဗျာမနေ့ကအိမ်မယန်းသီးတုတ်ကိုအဲ့တော်ကြီးကကြိုက်တော့ကြိုက်လို့လို့ကိုနေမြောက်နဲ့ကျွန်တော်မစားလိုက်ရကျွန်တော်ကိုချစ်တဲ့ပြိတ္တတွေပေးထားတဲ့အကယ်ဒမီတွေကကျွန်တော်အိမ်ထဲကမှန်ပြီးလို့ဒီမှာအပြည့်ပဲတိတ်နေတယ်နော်ရှင်ဘတ်ထဲမှာလည်းတိတ်နေတယ်ဘာပြီစားစင်တကောင်မယမ်းကြောနဲ့အကောင့်နဲ့ပြရရမ်းကြိုက်တဲ့မင်းသားကြီးရဲ့မိလာလို့ပြောတာဒါရောက်ပါဟေ့ငငယ်တော့လိုပဲလေဒါမှအဝတ်တွေအဝတ်တွေရှော်ရမယ်လေမိဘူးတက်ရမယ်လေမိုင်းရတယ်ရုပ်တူရဲ့ငေးစင်ကြည့်ရစိတ်ကူစိတ်ကြနာရဲ့အားပေးနေဘဘကြီးရဲ့ဟုတ်ကဲ့ပါအလင်းရောင်လေလင်းရောင်အလင်းရောင်ဩဘုန်းကြီးဇတဲ့ငိုတဲ့အခန်းနေသဘောကျရဲ့မိမျိုးကိုမပြဲတဏ္ဍာလေးပြရတာလေမပြဲလေးပြရမို့မပြဲသွေးပြရမိုင်းလိမ့်ပြီးတော့သူ့ကိုသွေးပြလိုက်တာဟွာမနေ့ပိုင်းဆိုတော့နည်းနည်းလေးအေးနေ့ကင်းပိုင်းဆိုနေရပူတာကြီးအဲတဏ္ဍာလေးဆိုနေရတတ်တာနော်မင်းအပြည့်စံမျိုးတွေရဟုတ်ကဲ့ပါလို့ခလေးစိုးလေးအကယ်ဒမီရစေခြင်းနဲ့တဲ့ညီလေးညီလေးပေးတဲ့အယုတ်ကိုတခုရလိုက်ပြန်ပြီလေလားမိလာလို့ပြောနေတာခလေးကညီမတရားအောင်ပဲဗျဦးသိန်းနေရညီငူတဲ့ခန်းစကားရပါသဘောကျရဲ့မအုံမကြီးမင်္ဂလာပါရှင်စိတ်မြတ်မအေးစိတ်မြတ်မအေးဟုတ်လားရောစရာကြီးမကြီးဟုတ်ကဲ့ပါရှင်ဘိုင်းချက်လည်းအောင်ဒီမှာဆီကပေါ်မှာနည်းနည်းပြသလို့မျိုးတွေမဆက်တဲ့ငေးဦးလို့မရှိလားမရှိဘူးရှင်တို့ဒီမှာနှမင်းစားရင်ပေါ်မှာနော်ဟင်းနေပေါ်အောင်ရေးပေးရစုနဲ့ပြပါသေးရှင်ပြပါသေးရှင်ညီညီအားပေးရင်ကျေးဇူးပါဒီမြားနှစ်ယောက်အောင် family ဒီမြားနှစ်ယောက်သိချမ်းသာကြကျေးဇူးပါမိမိတော့ငငယ်ရအားပေးကြတာနင်းဖွေးဖွေးဦးနေစကားရမ်းကြရဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နင်းနင်းချစ်လိုက်တာနေရာလုံးမေးစင်းရမ်းချစ်တယ်နော်တဲ့ပြောကြကောင်းတဲ့မိသားစုအားပေးနေပါတယ်ဦးနဲ့အန်တီဟုတ်ကဲ့ပါသမီးရေမင်းစပီကာတုံးတော့ဘယ်လောက်ပြီးလဲဆိုမဒီအောင်ကြည့်နော်မင်းပြောကြပြောကြ Hello အကုန်ပြည့်ပါနော်တုံးတော့အပြည့်ပဲတော့ဟုတ်တော့မဟုတ်ဘူးကြည့်ပေါ်ကြရနော်စူးပြောင်းမှာရည်လာတော့မှအတုံးပြည့်တယ်။ထောင်ခွက်63တန်လာကြီးကားကိုကြိုက်တယ်တဲ့။ဩအင်း။တော့ပါထောင်ခွက်38အဲ့ဒါကြိုက်ကြည့်လို့ကမွန်စကားမှာတော့ရိုက်တယ်ကား။မင်္ဂလာပါ။ကျမ်းမပါစီကိုနဲ့မာတဲ့ကလေးတွေကျေးဇူးတင်ပါတယ်။ဒီလေးလည်းကျမ်းမပါစီ။ဝေဝေမင်္ဂလာပါရှင်။ဆိုးဆိုးကျမတို့လည်းမိလာပြီ။ယူကြရမယ်။အဝေးချော်ရမယ်။စမ်းမျိုးတွေအဲ့ဘေးလို့ကျေသူမဖက်ဘေးလို့ကျေသူပါတဲ့။မာရီကကျေသူတရားမှာကဘယ်နဲ့ကိုဒီကူကကြည့်ပေးရသူတွေကဒါကိုရဲ့ချစ်သူတွေပဲလေ။အားကြောင့်မာရီကကျေသူတရားမှာညီမလေးရဲ့ကျေသူတရားမှာမဟုတ်ဘူး။တနာပြီမှာ2မိနစ်လေးလာပြီမှာ။ရေရူရှိရောလာပါပြီရှင်။ဆရာဦးတန်းဖေးလေးရလဲဆိုတဲ့တခြင်းကဖန်းနေကုန်တော့နန်းသွေးချေရင်းနဲ့ကိုရမ်းလိုက်ဖက်တဲ့တွေ့တဲ့ဒီစီပါတဲ့ဘာဝဝမင်းသားတဘာနမင်းသားနဲ့မင်းသမီးပါတယ်ရမ်းချစ်တယ်အာပါဒါမင်းငွေစံနာတဲ့ကောင်းလေးကလိုက်တယ်နမေကဲအဲဆိုရင်စားပြလို့လည်းပြီးပြီဈေးရလို့လည်းကုန်သွားပြီဟာကိုနေမြောက်နောက်ကဘာဖြစ်လဲကျွန်ဆွေးချေပေါင်းမိတာစနိုက်ပါပြတဲ့ခန်းကခန်းရဲ့ဦးနှစ်ကိုအားပေးရတယ်နောက်လည်းအားပေးနေပြပါတဲ့စနိုက်ပါစနိုက်ပါဆိုင်ပြတာဆိုင်ပြတာဒါကလုံးမှာနောက်ကအပင်ဒီလေးကဗရမများဗရမဗရမများအိမ်တော်အိမ်တော်မင်္ဂလာဗရမများကြာပြီဒီကောင်လေးကကျွန်တော်အချစ်ဆုံးပဲ
ဒီဥယျာဉ်ထဲမှာပထမဦးဆုံးတော့ပြင်မယ်နော်อืมအနည်းရောဒီလေလိုက်တွင်လာအိပ်ပြင်လေးမြဲပါတယ်မျက်မှန်ပါလေမမဘာမှုစားနေရလဲမျက်မှန်တက်ထားတယ်မျက်မှန်အမတက်ထားတယ်မျက်မှန်ရကြည့်ပါပြအကိုကြီးနဲ့မှလိုက်တာအမတက်ထားတယ်မျက်မှန်အကိုကြီးနဲ့မှလိုက်တာရော့တက်ကြည့်ဟုတ်ပါဘူးတက်ပြတယ်ဟုတ်တယ်အတူတူပဲလေမတူဘူးလားအာဘာလို့မတူပါလဲကွာပုံစံတူပဲဟုတ်ပါပြီကြာသူမျက်မှန်လဲကျွန်တော်မျက်မှန်တူတူပါပဲသိမ့်မကွာပါနိုင်မလားနိုင်လားပါတနမျက်မှန်၅လက်လောက်ထားရတယ်သွားလေးရမေ့လို့နေအောင်သလုံးချစ်တယ်နော်တဲ့ဟုတ်ကဲ့ချစ်တယ်မှာဒါအမအကြောင်းမကောင်းတော့မလေးရှားအမြဲတမ်းကြည့်ပြီးအားပေးနေပါတယ်တဲ့အမရေးတဲ့အမောက်ကြီးကစိတ်ချမ်းသာတယ်နော်တဲ့လူကစိတ်ချမ်းသာအောင်ရအောင်နော်စင်ရစရာရှိလဲခဏပဲကွာချိန်တိုင်းရင်စင်ပြေွားလိမ့်မယ်ဥနေရဲ့စကားတွေကြိုက်လို့အများအပြည့်ရဲ့ဒါရဆိုရင်အပြည့်စင်ရဲ့ငပိငပြာရေးအမျိုးမျိုးငရုတ်ပြီးမဟုတ်အမျိုးမျိုးเนาะလိုချင်တယ်ဆိုလို့ရှိရင်အောက်မှာပင်ထောက်ထားတဲ့ဖုန်းသို့မဟုတ်ပစ်ရဲ့မက်ဆန်ဂျာမှာမှာယူနိုင်ပါတယ်ရှင်နောက်ပြီးတော့အားလုံးစောင့်မျှော်နေကြရဲအဲဒီမြန်မာပြည်လုံးဖြန့်ချိဖို့ ਨੇ နိုင်ငံတကာပို့ဖို့ဟာလေးလဲတဏ္ဍာရုအခုနောက်လာဆိုတင်နန်းစောင့်နေရတာပေါ့နော်တဏ္ဍာရုအကုန်လုံးတစ်ဖွဲ့လုံးတက်မဲ့တင်နန်းပေါ့နော်တဏ္ဍာရုဒီမိသားစုလိုက်တက်မဲ့တင်နန်းကိုတိတ်ယူရတာအရန်ကြာရဲပေါ့နော်အဲ့ဒါတိတ်ကြာနောက်လာနှစ်လပိုင်း30နောက်ပိုင်းဆိုရင်တိတ်ရပြီဆိုတဲ့အခါကျတော့အဲ့ဒီတင်နန်းကိုတက်မဲ့ရဲ့နော်တနန်းကိုတက်ပြီးတော့မှတနားရဲ့ထုတ်ကုန်တွေကိုအစ်စ်မြင့်မြင့်နဲ့စားသုံးသူတွေလက်ထဲကိုအနယ်ကင်းဘေးရှင်းနဲ့စစ်မှန်တဲ့စားတောက်ကိုနေကိုဖြန့်ချိနိုင်အောင်တနားစူးစမ်းနေတာလေးကအခုဆိုရင်တော်တော်နီးကပ်လာပါပြီရှင်နော်အဲ့တော့နိုင်ငံအနှံ့ကမြန်မာပြည်အနှံ့ကအလွယ်တကူဝယ်လို့ရအောင်လေတနားတို့စူးစမ်းပြီးတော့လုံဖက်နေပါတယ်နောက်ပြီးတော့ကိုယ့်ရဲ့ထုတ်ကုန်ကိုဟိုဖြန့်ချိရတာမကသေးပါဘူးလွယ်ပါတယ်ဒါပေမဲ့မသေးချာမရေရတဲ့စားတောက်ကုန်တစ်ခုကိုโอ้สนิทไม่จ๋าดีเว้ยเนี่ยอันเนี่ยไม่กินได้ซาตอกโหตะคูซาตองตุยเนี่ยละเทอก็ไม่แท้ไปจริงดาตนะเนี่ยสิ่หมันเนี่ยเสียนาบ่เนาะอาจารย์งาปิสันย่ายิงพี่ย่อผ่นลายิงเฉเฉปิสันย่ามาดิปิสันย่ายิงพี่ย่อสุดแล้วหาโหตราเล่มไม่ทันอะแล้วไม่รู้ย่าเดตะแกอันเนี่ยกินไปชินพี่ย่อมาตะแกสิ่หมันเนี่ยซาตอกโหผิดอ๋อโหตราโหดาจูซาพี่ย่อโกอันนี้วายนี่นี่ล่ะမင်းမေးတဲ့နာမည်တူကိုကြီးရဲ့ဟိုနေမျိုးအောင်ဂျင်းမုံရရတယ်ရှင်ဂျင်းမုံရပါတယ်အဲ့အဆင့်ကြီးကိုတနာတို့အခုတဖြည်းဖြည်းနဲ့စူးစမ်းပြီးတော့လုဆောင်နေတာဒါဝုန်းတိုင်းလဲထားလို့လို့ရမရတဲ့အလုပ်ဆိုတော့လေနောက်အခုဒါတနာအများကြီးကြီးဆက်လာပါပြီလို့နော်အပြည့်စည်ရဲ့ထုတ်ကုန်လေးကိုမြမပြီးအနှံ့မှာအလွယ်တကူဝယ်လို့ရအောင်ရေနိုင်ငံတကာကနေဝယ်လို့ရအောင်ရေအခုအများကြီးပဲစူးစမ်းပြီးတော့တဖြည်းဖြည်းနဲ့တဆင့်ချင်းသွားနေဟိုအများကြီးကြီးဆက်လာပြီနော်အဲ့လိုပြောခဲ့တာလေအချိန်ပေါင်းများပြီပေါ့ဒီခါတော့တကယ်ကိုနေဆက်လာပါပြီเนาะတနာတနာကိုတိုင်းအဲ့ဒီတင်နန်းကိုတနာကိုတိုင်းတကယ်တက်ကြွမ်းတာမဟုတ်ဘဲနဲ့တနာရဲ့ဝန်ထမ်းတွေတကယ်တက်ကြွမ်းတာမဟုတ်ဘဲနဲ့တနာရဲ့ဒီကြော်လော်ချက်ပြုတ်ပေးတဲ့အကူတွေအမအတွေတကယ်ချက်တဲ့သူတွေတကယ်တက်ကြွမ်းတာမဟုတ်ဘဲနဲ့တက်ရောင်ကားနဲ့ဒီမလုံနိုင်เนาะဒါစားတောက်ကုန်ဖြစ်တဲ့အတွက်လေအဲ့တော့တကယ်ကိုမှတကယ်ကိုတက်ပြီးရောတကယ်ကိုစနစ်ကြပြီးရောတကယ်ကိုမှအန်တရယ်ကင်းပြီးရောတကယ်စားတောက်ကုန်အစ်စ်မှန်ဖြစ်အောင်တနာတို့ဒါဟိုစူးစမ်းနေတဲ့အတွက်เนาะအချိန်လေးညီနေကြန့်ကြာသွားတာပေါ့เนาะအလွယ်တကူထပြီးတော့ထလုပ်လို့မရဘူးကိုယ့်အိမ်မှာချက်တဲ့ညကကိုယ့်အကူအခုထချက်စားနှွေနှွေပြီးစားမယ်ဆိုနှစ်ရက်အထိစားခံတယ်ပေါ့เนาะ၃ရက်ဆိုလို့ရှိရင်သူ့ဟာစားလို့မရတော့လေเนาะအဲအဲ့ဒါမျိုးတနာတို့ကအဲ၅လတန်ဒီ၆လတန်ဒီတစ်နှစ်တန်ဒီအဲဒီလိုပါကင်နဲ့ပိတ်ပြီးတော့မှဟိုစားလို့ရတဲ့นี่ปัญญาป่ะเนาะถ้าอลวยตะกูกว่ากูไอ้มานี่กูลุกลุกแต่อย่างกาเนี่ยลุกลุกไม่อ่ะเนาะตัวไอ้อโชอสาดิเนาะแท้อ่ะมั้ยประมาณอ่ะดิอันเนี่ยผิดสีไหนเนี่ยอนิถาอันเนี่ยไม่ผิดสีไหนเนี่ยอนิถาป่ะเนาะเอออันเนี่ยไม่ผิดสีเว้ยเนี่ยอันเนี่ยกินเนี่ยซาตอกกูตะคูยาชิผู้กูลุงก้าไล่ลุยาเลยเนาะดินี้ปัญญากูแล้วเหวไล่ลุยาได้ตะเกะตะจ้อนเนี่ยลูกกูแล้วปะสันอ้ายไปปงไปภิยง้าไล่ลุยาแต่แม้กูจ้ะတော့ไม่ตัดกูป่ะเนาะอะห่าမျိုးตนาเล่ไม่ขันกูเล่ไม่ขันกูโกโกไรแล้วแต่อ่ะมั้ยကိုရဲ့အမွေဆက်ခံမဲ့ကိုသားသမီးလည်းတက်ရမယ်เนาะကိုကိုတကယ်နောက်ပိုင်းမှာလုတ်ပေးတယ်ကိုရဲ့ဆွေမျိုးသားချင်းနဲ့အကိုကြီးအမကြီးလည်းတကယ်တက်ရမယ်အဲ့တော့အာလူတွေအားလုံးကိုတပြိုင်နေဒီတင်နန်းကိုဆရာတယောက်ထက်ကနေပြီးတော့တ
tin bê bụ được bụ nó cái nào đó là liu chơi yêu rồi chơi chơi yêu sao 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 thì tụi nhá thì bông mang toát tên này yêu yêu tin nào rồi anh liu toàn mình trách chuyện nó cô bài say à nè cô bài quá bụ anh liu thì đi chơi chơi đi tên mà cô tin lừa đi lấy ngày ngày chút chút mì lừa đi và cô nam lừa đi số lô chín này thì đi chơi chơi đi season này đi chơi đi chơi bê bì mà ta na yêu yêu mà phải phải lừa lừa bọn nó đa số người blue phim lấy hoa số người blue phim lấy bọn nó đa short hay là người blue phim toàn lấy đa phụ hay là người blue phim toàn lấy sửa ra đó yo yo tiền này ta khu vực toàn trở lại lùi ra đấy anh nhá này số bao nhiêu tiền này trả đó con à qua chơi nóng cũng lấy đẹp vô cô đi chơi này chơi nóng nhìn qua bị chơi nóng mấy này lùi nhau đấy nó ở đó tên nào đó ai trước cô chơi yêu này à bọn nó cô được cái mặt trời mù cô nào cả nào lại đi à lấy mặt trời mù số lô xin ta yang cả lâu đấy lâu cô trả đó cô đi lưu đi ấy, hôm nay uống thì sao tao cũng phiền này, được na, đã khu lì mà toa lại sụp gì đó, được na, nấu sốt sốt, nấu sốt sốt qua là bọn nó, anh nấu sốt qua luôn, bây giờ chỉ là nhà ấy trả là tông này là được, anh đi xem nấu cả bên lì, ba bên lì, anh nói mình là bên nhà lì bà xin, anh nói mình là bên nhà, đó, anh đi vào lì, rồi hồ cha lì, phiêu cha lì, hồ ba lì đó, đã đã đi rồi, đã nàng nghe nhám nhiều rồi bọn nó, đã đi xuống là nàng nghe nhám nhiều, anh lấy lưu đi, không đâu vừa rồi. Mình là bà ấy đi bạn khóc gần đi chị bà ấy không kể bà nói số lô xin bạn khóc gần nhà má gì thì má anh lừa được gu à biết xin sao tao cũng nhiều quay anh ấy kiếm bây giờ sách cha lật cha bọn nó đi chắc cũng nhà má đấy thì cái sách cha đấy xin mà này cái gì nhà ấy chỉ bà đấy nó anh đi theo má má đấy bố sản xuất sản này chỉ yêu số bây giờ lừa được gu cho lô thà này cái gì là xí đấy bọn nó anh khám mà bây giờ ác quá mà mình tiêu bưu không chỉ à mà mình tiêu bọn nó tao nói số này bà ấy bây giờ khi đi cùng đoạt được người nhà đoạt được bạn khóc đoạt được bọn nó ấy anh bà đoái đấy, người cháu lì, mi lì cô đoái đấy. Rồi bé thóc của nga, rồi anh ấy kia nào đấy, nga bắt đầu hiểu hoa mà đấy, rồi hà này mà sao biết bên này nghe là đi nhà đấy, bọn nó. Rồi từ nào đó, anh hà lì thì cứ âm thầm bên này nào, rồi anh biết xin gì thóc gồng đi, mi tu tu đi ao gì, nguyên liệu mà xây bên mình thèm vào, nó. Thế cái cô xem mà mi anh ấy kia này, sao đâu gồng về, lâu mà chưa đẻ được, thế cái thóc lâu lại khá chả được gì đấy. Áp đi cho bà ông lúc cuối chết đi, nó, cái, ra solution, alo mẹ, nó sẽ bảo đấy, nó, cái, sáng hôm nay làm này người cháu đi vào công hóa được rồi, chỉ dùng nhà chỉ để mà đấy, cái luôn, người công sản cháu lưu trên cái túi, chỉ mà để xí cái solution, sáng nay áo cà phong lưu sát lại, nó, tao nói tao mà bị mệt chết, nó, mà bị mệt chết, nó. À, đâu vậy? Ta bảo bảo luôn lẹ. Sao bà, sao bà, bà biết luôn lẹ quá. Suy à ngô mi đi. Mình nhỏ tích cho mình sao ưu đoạn cho mình sao anh nghe lì bây giờ. Mấy lâu đâu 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 đi nào làm gì vậy? Má sáng sáng mi, má sáng sáng mi, chế tu đi mà đấy chứ. Chụp cái xe ra đấy, mà đâu lý gì chứ? Đi làm sao lại vậy? Mình nói anh sẽ đi đấy. Bảo có chuyện gì à? Sao thế? Sao nào miếng gì trên này rồi? Ba mươi mi phê bây giờ đi, làm biết luôn đấy. Nghe nghe, anh nghe nghe nào là, nói nghe phê đó đấy. Tiêu cái lý đi về là đấy. Tất nhiên, chú bảo mình nói gì? Tụi gia trẻ mình làm à? Nuôi mình lý thì gì đó? Nuôi mình lý thì à? Là suy lang người là cái mồm. Nuôi mình lý thì à? Suy lang người là, không mà lý cũng nên miếng cá mà lấy chuyện đi là. Bạn hữu lý này chỉ đạo tôi đi quay lòng đôi lòng lý chả. À chả gì à, ý xa chả bà đấy. Tì tì lại à. Mù mù. Nó. Đây là, ai à bà ạ. Đây là. Xa ra. Nó. Chào quý mà ấy. Các cái này ngập bí gạo nhé.
ta ta lao nè ye chà mau ye mà yán đi đâu ta lao nè yán con sao mà con này được rồi hết rồi thế sao mà con tao hỏi mày nói yán abe nè cứ đi chuyện này rồi cũng đi mèo gì để ông mình khen sabi làm cái này vậy sabi làm cái mồm bao hình như chết rồi đó xem đi vào nếu sao làm mỹ bà phải sao lại chứ bác chị nếu như ông gặp cái này gì mà số mình nói sao chị thấy để cha đi vào gì mà số à mà suy là mà số làm gì nhiều mà suy à cô sáng suy cô sáng lại làm phim sao mà đấy thế bây giờ mình sao đây bây giờ mình chơi gì đấy chơi gì à? Ý chứ anh yêu mà mày ý đấy, mày chỉ biết để xây chân anh yêu đấy, tự nhiên lý chỉ biết để mày cái yêu này đâu, mình sao biết mà mày đúng cái gì biết thôi. Con à, lái xe rồi bây giờ chắc là chưa về chưa rồi. Đi bán lẻ là chắc chắn mà mày đúng cái gì biết thôi. Khai gì ở sa ba ý gì ai ở ba ở sa ma bồ đấy mấy đấy đấy sa ta sa ba đấy đúng là nhà ở bên này kinh san huy à nó à mà nào bạn ấy sa ba à mà nào bạn ấy sa ba cô trai à chỉ bộ cao này sa tha li đấy đúng là à bây giờ li cháu số yên trai để đi mua quê luôn nha đấy là mày yêu cái ok chú gần như bị mẹ cái nào lấy bà mẹ lấy một phần nào hậu cái nhang yêu đi cho cô về bị già bị là cái nhang yêu đi cho tập bú cổ tao làm gì cái nhang yêu đi chào đi cái nhang yêu đi chào lấy về cho cái anh ấy đi chào cô khai khai chào đi lâu vì chút chút lấy cho cô sắp về là nào vậy anh có mà không nó xa đấy nó đấy xa đấy tôi đi làm cha là vì để kinh kiến suy à má suy cái khai lâu chúng mình khó chơi bà để về lấy nhà xa chơi mì để cái khó chơi mà má suy à bây giờ bà má đi nhà lấy cho rồi nay nay chỉ phải xa là vì rồi ông má mẹ áp bên đi vào đấy đi về này uống đi chứ không gạo đi ăn à về đấy, đàn đàn áo, chỉ giúp cho má đấy xin. Về về chợ ra chỉ em nhớ lấy chiếc sáp đi đấy, đấy, nó. Thì mình đang sáp trên đó để mình gì ai, má giờ về. Ta sáp lại quá, nó. Tớ mi lê làm mi, à cha ya đấy, má má gấu đồ đấy, đấy. Vì uống này mà uống mấy năm này đi đi này cũng để truy phú đấy, để ăn tao gạo nà đấy, hậu là. Hali, mama leh ali kang, mama leh ada kang jin sajinar, di suya pipi sah, ngengya bayi dong salabi. Unde tercha sah saya, masih lu dah sah ni alam lah. Tapi mana boleh, bayi dong salabi. Bayi dah macam ni lu memiau dia, hua leh lah tu. Ti lah mien, leh ni sah, ayah ni umi miao ni, ada. Jadi tak jauh ni, aku ni abe ni, aku bayi bagi si tua ni. Dan jauh nong, macam ni ni tak. Sama kau tu, kau lah sama kau ni, macam ni ni tak bawa ni, dan jauh. Sai, ha, ni macam. Sama kau ni doi, dah lama bawa ni. Nè à, lâu lắm không bà vũ để sao mà con mì đá dùm nhà lù lại hình đi nhà ý hả kể em mà lùa cô yêu chị trên nhịp hình cho mấy giá này à nát hào hà xí chân này à hả kể bây lẹt xa dạy thì em nhé à bì đi ni mian sara aja lah, yang gua mawa, kau ni ni bi lah mawa, ni ni le le gua mawa, ha, le gua mawa tu, china yang ini nak kau lagi mai, masui, le gua china yang ini nak kau lagi mai, masui, asai, dia ni le gua china mawa, lain lain bi tuan ni, kau kau lagi le, dia jual china tu, no,
တိုက်တဲ့အချိန်လာစားလို့ရတယ်ဘာမှမရှိလဲထားချက်နိုင်ဝဲဆိုရင်သုံးမျိုးပြီးတယ်မနေ့ကဆိုမနေ့ကချက်တဲ့ဟင်းနေအကုန်လုံးက2နာရီနဲ့ပြီးချက်တာလားနော်ဧည့်သည်လာမှာကြိုမသိတော့အပြင်မှာသွားစားမယ်အောင်မေးတာပြီးမှအိမ်မှာလဲစားမယ်လဲဆိုတော့10နာရီထိုးမှဈေးပြေးပြီးတော့12နာရီခွဲမှာထမင်းကြွေးလာ2နာရီကျော်နဲ့အပြီးချက်တာဟင်းရှိမြ5မျိုးလားမသိဘူးစားမကောင်းလို့နောက်တစ်ပကံနဲ့မင်းမျိုးအောင်ဓမင်းစားလိုက်ခုမှကြည့်ရတော့တယ်အေးအားကြောင့်မလားလှဲ့ပြီးရနော်လူလိုက်တယ်နော်ဒီပြက်စားစားပါတဲ့အရင်ချစ်တဲ့မင်းသားတွေဦးနေမျိုးကပင်တိုင်းအားပေးတဲ့ကတ်စတာပါတော့တဲ့တေချာကယူဆိုင်မရည်တယ်ဟုတ်တယ်မလေးကြီးရလည်းများသေးရတော့အရန်ပူလို့လားတဲ့အခုကအောက်တိုးဆိုတော့နေချိန်နေရလေသူကပူပူမပူပူအဲကွန်းကန်ထဲမှာစားလဲအကိုကဓမင်းစားရင်ကျွတ်ထွက်တယ်ဒါလေတကြားနဲ့စားလဲကျွတ်ထွက်တယ်အေးရိုးနဲ့ဖေးပေါက်နဲ့ကိုဆက်တာစိန်စိန်ချက်တော့ထမင်းရင်ကစားကျင်စရာပါတဲ့ကြည်ရင်နဲ့ကိုပါပိုက်စားလာပြီရဲ့စားမကောင်းလို့နောက်တစ်ပကံနဲ့ဒံကောက်ကအားပေးနေပါတယ်တဲ့စောစောကကျော်သူရတဲ့ KMLM တန်းဖေလေးတချင်ကြိုက်တာလားတဲ့အကုန်ကြိုက်တယ်အချင်းစုအကုန်နားထောင်အချင်းစုအကုန်နားထောင်တယ်ဟိုပါပေါ့အဲ့လိုရှင်းချင်းနေတာအခုချိန်မှနားထောင်ရတာအရန်အရသာရှိရလေနော်အော်အရသာရှိရဲ့မြစ်တာရပြေးွားတယ်အဓိပ္ပာယ်တွေကလည်းအရင်ကောင်းတယ်ကြည်နူးစရာဆိုရင်လည်းကြည်နူးစရာပေါ့နော်အဲတဘာဝသချင်းဆိုလို့ရှိရင်လည်းတဘာဝလေးနဲ့အဲ့လိုလေးပေါ့မိသားစုဆိုချင်းဆိုလည်းမိသားစုသချင်းပေါ့အဲဟိုရှေ့ရှေ့ကလက်ရာကြီးကြိုက်သချင်းနေစားကျင်လိုက်တာတဲ့ပါဇက်ပြက်နေရအခုမှတည်ကြနေမမကြီးထဆားပလိုက်ရေနော်နှင်းသက်ထဆားပလိုက်အဲ့လိုဘိုက်တောင်စာနေယူဦးနေမျိုးရေးတယ်စားပလိုက်ဓမင်းစားမကောင်းရင်ဦးနေမျိုးအောင်ဓမင်းစားတာကိုကြည့်မှဖြစ်မယ်အဲ့ဒီလိုက်ကို copy ယူတာဖုန်းထဲမှာဆေးထားလိုက်ဒီလိုက်ကိုဓမင်းစားကနေကြရင်ဦးနေမျိုးအောင်စားတာကိုကြည့်ပြီးတော့ရှေ့ကနေဖုန်းချပြီးတူတူစားမလေးရှားပြန်လာရင်လာလဲမယ်တဲ့လာလဲခြင်းစားလာလဲပါရှင်ပပလာပြီးဘိုက်စာနေရတယ်ကလေးဘွားတွေကပါတယ်စောစောကအပြေးတာဟုတ်တယ်နော်အကျဉ်းသားရင်ဝင်မလေးရှားကနေအပြေးနေပါတယ်ဦးမျိုးရေးတဲ့ချစ်မချစ်တယ်နော်တဲ့ဇာဇာဆန်းချစ်တယ်ဟဲ့မလေးရှားမှာယူရိုဟိုတနေ့ကပါသွားသေးလားမမနှစ်ယောက်အားသွားမင်းနဲ့အနေကင်းဖေးရှင်းအောင်နေကြပါနော်နိုင်ငံသားမှာသူများနိုင်ငံမှာလှုပ်သွားလို့ရတယ်ဆိုတော့ကိုယ်နိုင်ငံမဟုတ်တော့လေနော်ဘာသာစကားတွေရောသူတို့ရဲ့ဥပဒေတွေရောကိုရီးယားလိုက်နာမှာအဆင်ပြေတာနော်အဲဒါကြောင့်သူများနိုင်ငံမှာလှုပ်သွားလို့ရတယ်ဆိုတာအဲစင်ပြောင်လေးနေကြပါလို့အနေကင်းအောင်လေးလည်းနေကြပါလို့အလုပ်လုပ်ပြီးတော့လည်းတောက်တောက်ဆာဆာလူမင်းသားလေးတွေမဟုတ်ဘဲနဲ့ဆူဆောင်းနိုင်အောင်လည်းကြိုးစားပါလို့နော်နောက်မှကြံခဲ့တဲ့မိသားစုဖြစ်စေမိဘကိုမောင်နှမတွေကြံခဲ့တာဖြစ်စေအဲကိုလည်းကို့အတွက်လည်းသုံးနောက်ကမိဘမောင်နှမညီကိုမောင်နှမတွေလည်းပို့ပြီးလို့ရှိရင်နောက်ပိုင်းကို့မြမပြီးပြန်လာတဲ့အခါအလုပ်လုပ်နိုင်အောင်လည်းဆူဆောင်းနော်အဲ့လိုလေးလုပ်ပါလို့သမီးတို့ကချင်းပြည်နယ်မှာဆိုတော့အေးနေရပဲတဲ့ပူချိန်ဖို့မရဘူးလို့ဟုတ်ပါအခုချိန်ဆိုအသေးဘူးမှနော်အေးမာအေးအေးသမီးသားပြရတယ်ကြတယ်ဘာလဲလာပြောနေမှာမလို့အော်သမီးသားပြရနေရလားပြန်ဆိုင်ရှင်ရှင်မင်းသမီးသားပြရနေရတယ်တော့ဟုတ်တယ်နော်ချင်းမိနေမှာဆိုတေးအောင်အေးမာအဲ့ဒါမှားပြောတာတေးအောင်ပူမာတဲ့ဘာလဲလာပြောနေမှာမလို့အမလိုက်တယ်ကြည့်တယ်ဟုတ်ကဲ့ပါဇော်ရေးစိုးကိုကိုစိုးကိုကိုအားပေးလို့အားပေးရတော့တမင်းကဖင်ကပေါက်သွားလားမကြည့်ပါဘူးတမင်းနေကဖင်ကနေပေါက်သွားလားမသိဘူးဒီလိုပြီးရမှုပါအဲကျန်ဘာဟင်းနဲ့စားနေရလဲပြောတဲ့စားကောင်းလားတဲ့ဦးနေမျိုးတဲ့ဟုတ်ဒီလိုပြီးမှုပါဘူးပြီးရောနောက်နောက်လေးကြာမချက်ကြည့်တော့ဒီမှာမယန်းသီးပုံပေါ်ရမယန်းသီးတော့ချက်မောင်ဟင်းကျူငါတလောက်နဲ့ဒါကချက်ဝိမဒါလီကတော့အခုပဲကြော်ပြီးခုပဲရောက်ပြီးခုချက်ချင်းကုံသွားတယ်ငပြက်၆ဒီမှာအာပြဲစင်ရဲ့ငပိရေကျူဒါကတော့ဟိုကာကရေငပိကထုတ်ချင်းကာကရေငပိကကိုကြော်ပြီးတော့အာပြဲစင်ရဲ့ကယန်းငရုတ်ကြီးယောက်ကလေးနဲ့နော်ပြန်ပြီးတော့မှုထားပါတယ်တို့စရာတို့စရာတော့မစုံတော့ဘူးသားလိုက်ဒါလေးကတော့အာမဟုတ်ပါလေခုနပြောတယ်မိသွားပြီနော်ဦးနေမြောင်ရဲ့ပြိတ္တပါတဲ့ဟုတ်ကဲ့ပါရှင်ကဲသွားပကံစီတော့ကုန်ပါပြီတနက်ခါးကြီးပြက်ကုန်ပြီမ
Mon thuê mon thuê mình là bà. Tì đa u mình là bà. Và bói xe bên kì mình là bà. Là bà khen nào tí đi. Hả? Ok, ok, ok. Lâu ra. Sao bì tụi mình mà bà khen tí nhạc này. Chắc xe là xe là xe là xe. Là xe, là xe gì vậy? Lâu ra chưa? Lâu mà khai, cũng mà khai. Mẹ bùi làm lâu nữa mẹ hào. Mẹ bà chuý dù là. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hả? Công bảo là. Ồ? Ốc ạ. Số là đây mẹ hả? Cháu để đó lúc bí hài lý nó. Yêu lại bà. Cháu cháu sức khu tỏa mà chú. Cháu cháu yêu tiện tất gì nó. Yêu. Yêu. Hả lại bộ. Hả lại bộ. Ê ê ê. เออเออเออตัวนี้เซมิตัวนี้เลยโอเคชิคกี้พายดูสิสาขาเราเนี่ยอยู่เลยคุณนี่มีอะไรบริษัทแบบยาอะไรอังโจดูว่าคุณนี่มีอะไรอาเป็นนี่เลยทำไมสาวกเขาบ้าอู้เนี่ยอังเท่ sai là cái để à cả bộ giá cả thì mình ấy đó là mình mới giải nhỉ để cô Siri tông gà lì gà gì nó Siri lì lì gà gì bà bị xe giải nhỉ bị mà giải cả nhỉ không nó cái tiền lì nhân chạy để lại thêm một ưu niệm nhỏ này nhiều sao không bảo ưu thì cái cháu đào à thì cái cháu đào à thì cái biểu đào à nó bảo ấy mong chưa thế làm chưa biểu cái lùi về thế nào lùi lên mới tiền อะไรพี่นี่เนี่ยเลยคุกุชิมากว่าถ้าคุณมาบอกประกันลงยี่มีนี่อะไรกว่ายี่นี่อะไรประกันประกันลงมาเลยดีเลยไม่เอาบ้าคอแม่ไม่ดีอะไรมีมีอะเนาะไม่น่าจะไม่ใช่เนี่ยแต่ลงแล้วสุดที่จะเจ้าไหมผมไม่รู้พี่ดอมเนาะไม่ใช่ไม่ใช่เนี่ยตัวดูพี่เจ้าตัวดูเจ้าผมมองเห็นแต่ลงแล้วซาซาเลี้ยงอุ้ยเนี่ยมีมาบ้าเบี้ยวพี่ไม่ใช่พี่ไม่ใช่เนี่ยเนาะ งานไม่ไปไหนเราได้ไม่มีแต่เลี้ยงแม่กูเลยโอ้ตัวว่าไอ้ยัวไอ้ยัวแต่ยัวลงอ่ะเออแต่งานลงเงี้ยเราได้ยัวบ่เนาะไอ้มาตัวพี่อ่ะไอ้ไอ้ไม่มีตัวว่าได้ไม่มีงานอีตัวพี่อ่ะตัวจะกันเลยเราไม่สุดแล้วขาดจะตัวจะละคุยมวยตายเย่กูเย่ตัวตัวพี่อ่ะรับลูกเลี้ยงใหญ่ละเราคุยเสร็จไม่ไปดิวคุยไม่ได้เอาจะมาไหมใช่ ก็ว่ากูส่วนใหญ่ชัดเจนสักตัวตัวมาปีเดียวลูกตามลิจากลิมิงลาบ้ากูมือเราอยากเชิญลองจะบ้าอย่างอย่างคนไรครับกูเป็นมิงลาบ้าไม่ใช่กูมิงลาบ้าเป็นไอ้ตัวนี้มีคนจ้าเลยจีวีจานนุ่งใส่เดิมเป็นสาวตัวผู้เราปีตัวนี้อ๋อปีอย่างเดียวว่ะ ก็ไปที่บุเบจานอเลยลูกสาวตัวผู้บีวาบีชอบไปที่บุเบจานอเลยสาวๆเอาเนี่ยมาไอ้กินูรีอาเลยพี่อาร์ทำไมสาวเนี่ยไล่มึงที่อาจารย์วิ่งกังกังมึงที่อาจารย์บอกไม่เลิกกันนะกันนะหรอมึงจะกันนะหรอลูกมึงไปบ้านเลยไล่เนี่ยมึงกังเนี่ยขาดจ้าหรอลิโอ้ก็ไม่เนี่ยเฉยๆกูมันตีไล่จามอยู่บ่เนาะไล่เนี่ยจานะลูกมึงไปเลยมา来点不平常的比下你还贵啊别我家的狗呢，好了啦，我话哦，七条有的是，哎，七条有的那是，给，差不多好比比，你来看了没？跟他打算说，啊，啥用？啥嘞？
งั้นลูกเดี๋ยวก็มิงลาว่าอาเบียสิซีทูเราขานายาจะได้ช่วยกวนเดียวทำไมยังติดซ้ำของเลียนเนี่ยเลียนเนี่ยจะไปกันกวยเราไปช่วยเลยโอเคดีมูสกูอาเบียลูกเดียวไปบ้างมาเลยซีทูที่มาเลยโอ้จ้ารู้ชั้นชั้นรู้เบี้ยเบี้ยรู้มีด้าสูงจี้อาเสียนาเร่เร่เขาแกว่าซีซีจีซูบาชีเย็นรู้วิ่งในเมฆขบีเนาะซาเลนด้วยก้ามาบีดีหรอมาดูว่าช้ามิชิซาเลนด้วยเลยมาบีดีสะท้องว่าเลยมาบีดีสบายเนี่ยรู้ไม่ยากดีสบายจีเนี่ยกูพยานี่ด่าบ้ายี่ดีไอ้เนี่ยจีเนี่ยจีเนี่ยนักการ์ปีไรไอ้นักการ์ปีไรโอเคมาอยู่จีนเพื่อจะยืนเสียงนายเลยชิซูบายมีชิซูจะมาเลยจ้าตาเออจ้าตาอาลุเมมิงลาวาชิเนาะอาบัวจ้าตาจะน้องมีบุตรยาวไหมโอ้ย